ရကြလားရကြလားအခွေရအဲ့လိုအောက်အဲ့လိုထွက်တာဒီကောင်ကနော်မနေ့85တဲ့ညနေ83နဲ့ဗုဒ္ဓဦးနေ့အကျိုးဝင်နေဆိုတော့တလင်းလာဒီနေ့အင်္ဂါဗုဒ္ဓဦးနေ့ကပိတ်တယ်နော်အဲ့လိုအခွေလေးတွေထပ်တင်ပေးမယ်ဒါကန်တရားပါနော်သူကြရှင်ကြပါတာပဲမွေးမှာနောက်2ရက်တလင်းလာအင်္ဂါဗုဒ္ဓဦးနေ့ပြီးတော့ကြာသပတေးတောက်ကြကြာသပတေးတောက်ကြမှာဒီ3လုံးတတိထား949334မွေးကနန်းနော်ဒီ3လုံးတတိထားပြန်ဖွင့်မဲ့နေ့ကြာသပတေးတောက်ကြမှာဒီခွေကကြိုက်တဲ့လူကဆက်ကစားခြင်းမှာဆိုဆက်ကစားလို့ရတယ်ပိတ်ရရှိတဲ့အတွက်ကြောင့်နော်ဒါပေမဲ့ဗုဒ္ဓဦးနေ့ရသူရဲ့အကျိုးဝင်ရဲ့ရက်ဆွဲရဗုဒ္ဓဦးနေ့ရနောက်ဆုံးမယ်နော်တော့ထွက်တတ်တယ်နော်ကျွန်တော်လည်းပြန်တတိထားဖို့လိုတယ်ထပ်ထွက်တတ်တဲ့အလေးချင်းရှိတယ်သူကမွေးကနန်းမှာလည်းဒီ3လုံးတတိထားမယ်6လေးကပြီးခဲ့တဲ့ဒီ6လေးကဒီတည်းကတွင်ထွက်သွားတာအဲ့ဒါဒီမွေးကနန်းကိုပြောတာမဟုတ်ဘူးနော်ပြီးခဲ့တဲ့ဘာတွေကထဲသွားတာကဲယုံကြည်တဲ့လူရကြတာပေါ့ကွာနော်